တခိုင်ဒေသမှာဖြစ်ပွားခဲ့တဲ့လူမျိုးရေးပြိပက္ခရဲ့နောက်ဆက်တွဲအကြမ်းဖက်မှုတွေကိုစတင်ခဲ့တာဟာအာဆာအဖွဲ့ဖြစ်ပါတယ်မြန်မာစစ်တပ်ကရိုဟင်ဂျာတွေကိုအကြမ်းဖက်တိုက်ခိုက်မှုတွေအားလဲအာဆာရဲ့လှုပ်ဆောင်ခြင်းနောက်ပိုင်းတုံ့ပြန်မှုဖြစ်နေပါတယ်2019ခုနှစ်ကဖြစ်ပွားခဲ့တဲ့လူသသန်းနီးပါးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးရတဲ့ဖြစ်စဉ်အားလဲအာဆာကြောင့်ဖြစ်တယ်လို့ထွက်ပြေးကြရတဲ့ရိုဟင်ဂျာတွေနဲ့သုံးသက်သူတွေကပြောပါတယ်အစ္စလမ်ဘာသာဝင်နိုင်ငံရေးအကျဉ်းသားဟောင်းတူဖြစ်တဲ့ဦးထွန်းကြည်ကအာဆာကိုမြန်မာစစ်တပ်ကမွေးထားတာဖြစ်ပြီးသူလှုပ်ချင်တာအတွက်အာဆာကိုအတုံးချနေတာလို့ပြောပါတယ်အာဆာဝတ်ချက်ဖက်ဖွဲ့စည်းပေါ်ဗျာတခါတည်းရစရာမရှိအောင်သူကဘယ်ကဲသူဖယ်ချမ်းတာသူအာဆာဝတ်တိုက်ပေါ်ဗျာတကယ်တကယ်ကြတော့2019မှာဩဂတ်လ25ရက်နေ့မှာအဲရိုဟင်ဂျာလူမျိုးစုတွေကိုအဲသူကအမေရှင်းလင်းရေးလုပ်တာပါလို့ပြောပြီးတော့တကယ်ကြတော့အင်အားသုံးပြီးတော့အမောင်းထုတ်ခဲ့တယ်ပေါ့နော်အဲဆိုတော့တကယ်ကြတော့အာဆာကိုအဲ့ဒီချိန်မှာတည်းကအဲ့ဒါသူတို့ကဖန်တီးထားတာဗျ2019ခုနှစ်ရခိုင်ပြည်နယ်ကလူမျိုးရေးပြိပက္ခတွေကအကြမ်းဖက်မှုတွေဖြစ်ခဲ့ပြီးတဲ့နောက်မှာဇက်တိုက်ဖြစ်လာတာပါနောက်ဆုံးရလကအတူရှင်တွန်းနေတိုင်းတဲ့ဘာသာမတူလူမျိုးမတူသူတွေကြားမှာပို့ပြီးအမုန်းပွားလာပါတယ်လက်ရှိအခြေအနေမှာတော့ရခိုင်တပ်တော်အေအေဟာရခိုင်ပြည်နယ်အတွင်းငြင်းငန်းစွာအတူချင်တွဲနေထိုင်ရေးကြိုးပမ်းနေပါတယ်ဒီအချိန်မှာအာဆာဟာဒေသခံတွေကိုဖမ်းဆီးတာပြန်ပြေးဆွဲတာတွေကိုလုပ်လာပါတယ်ဘူးသီတော်မောင်တော်ဒေသခံတူပြောတာကတော့အာဆာရဲ့လှုပ်ရှားမှုတွေဟာစစ်ပွဲတွေငြင်းငန်းနေတဲ့သူတို့ဒေသကိုအကြောက်တရားတွေဖြစ်လာစေတယ်လို့ပြောပါတယ်ဘူးသီတော်ညွန့်နေရဲ့ဒီတောင်ဖက်မြောက်ဖက်ပေါ့အစားအသောက်မှာပြန်မဲ့ဆွတာလေအဲဒီလူတက်တာတွေဟောလုံးလာတော့အဲအဲဒီလိုမျိုးဒီအေကလိတ်ပြီးရအဲဒီဖွင့်တဲ့လိတ်ချတာပေါ့ဒီနေ့လိတ်ချနေတော့စမ်းကြည့်နေတာပေါ့ဟိုဒီနေပြင်းမှလေဟောအမင်းကြောင့်ကောင်းဆေးရအဲအဲဒီရဲ့လူကြီးပေါ့လေလူကြီးပြောကောဒီအာသာကအေကလည်းဖမ်းခေါ်ပြီးတော့အဲတက်တော့တာရှိတယ်လေအခုလိုအာသာရဲ့လှုပ်ရှားမှုတွေနောက်မှာအေအေကနေမြေရှင်းလင်းမှုတွေလှုပ်လာပါတယ်ပြီးခဲ့တဲ့ဇူလိုင်လအတွင်းအေအေနဲ့အာဆာအ ਨੇ ဆုံးတိုက်ပွဲနှစ်ကြိမ်လောက်ဖြစ်ပွားခဲ့ပါတယ်ဒေသခံတွေအဆိုအရအာဆာလှုပ်ရှားနေတဲ့ဒေသတွေဟာစစ်ကောင်စီထိန်းချုပ်ရာဒေသတွေဖြစ်တာကြောင့်အာဆာကိုစစ်ကောင်စီကထောက်ပံ့နေတာဖြစ်တယ်လို့ယူဆချက်တွေရှိနေတာပါဘင်္ဂလားဒေ့ရှ်နယ်ခြားမှာရှိနေတဲ့အာဆာစခန်းနဲ့စစ်ကောင်စီရဲ့နေကြားဆောင်တပ်စခန်းဟာဂိုက်တရာလောက်သာဝေးတယ်လို့မောင်းတော့မှာနေထိုင်သူလုံညုံရေးရအမြင်ဖော်လို့သူရိုဟင်ဂျာတူကလည်းပြောပါတယ်ဇီရိုလိုင်းပေါ့ထွန်ပြူဟိုနဲ့ဟိုပါပေါ့တဆဲတဲ့ပေါ့ဗျအဲ့ဒီမှာဟိုအတာဦးလာအာနဲ့တဖက်ဝင်အများကြပေါ့သူအဲ့မှာသူတို့ကနေထိုင်ကြတာသူတို့နဲ့ဟိုပေါ့ဂိုက်တရာမှာအမနေကြဆောင်တက်စခန်းရှိတယ်နောက်စစ်တက်စခန်းတွေရှိတယ်ဟိုဘက်ကသူတို့ရဲ့ဟိုပါပေါ့ကွန်ပစ္စည်းတွေနောက်မူကြီးစေဝါတွေနောက်အများပြားဒီလိုရောင်းဝယ်မှုသူတို့ကရှိကြတယ်အဲဘယ်နည်းပဲကားမှသူတို့ကအပြန်လန်တရုံနဲ့တယောက်တိုက်ခိုက်မှုတို့ဟိုဟာတို့ပင်းစင်းမှုဆိုတာလုံးဝမကြခဲ့ပါဘူးအာဆာအဖွဲ့ဟာမြန်မာနိုင်ငံတစ်ဖက်ချမ်းမှာလှုပ်ရှားနေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ချမ်းကဒုက္ခသည်စခန်းပတ်ဝန်းကျင်မှာလည်းလှုပ်ရှားတာကြောင့်ဘင်္ဂလားဒေ့ရှ်တပ်ဖွဲ့တွေကလည်းစောင့်ကြည့်နေပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကနေဆက်မှာရှိတဲ့အာဆာစခန်းကိုဘင်္ဂလားဒေ့ရှ်တပ်ဖွဲ့တွေကဝင်ရောက်ရှင်းလင်းချိန်မှာအာဆာအဖွဲ့ဟာမြန်မာနယ်ကြားဆောင်တပ်စခန်းရှိကနေဖြတ်ပြီးစုခွာခဲ့တယ်လို့ဆိုပါတယ်။ထူးခြားတာကမြန်မာတပ်ဖွဲ့တွေဟာသူတို့စခန်းရှိကဖြတ်ပြီးစုခွာတဲ့အာဆာကိုတိုက်ခိုက်ခြင်းလုံးဝမပြုဘူးလို့နေဆက်မှာနေထိုင်သူရိုဟင်ဂျာတွေကပြောပါတယ်။နေဆက်မှာနေထိုင်တဲ့ရိုဟင်ဂျာတွေရဲ့ပြောဆိုချက်အရအာဆာအဖွဲ့ဒုတိယခေါင်းဆောင်ဟာစစ်ကောင်စီလူကြီးပိုင်းနဲ့အရင်ကတည်းကယဉ်နီကျွမ်းဝင်သူဖြစ်တယ်လို့လည်းပြောပါတယ်။အတာဦးလာဆူသူကတော့ပါကစ္စတန်နိုင်ငံသားတယောက်ပါ။နောက်သူ့ရဲ့လက်တော့ဟာလဲဆူသူကသူကမြန်မာနိုင်ငံရခိုင်ဒေသကဟောပေါ့။ထမမူတို့ယိုဟာမူတို့နောက်ပြေဝါထိုင်းမွန်အစင်းအင်းလောက်သူကအရင်တုန်းကသူကဒီ ARS ရဲ့အော်ဒူဒီယာအစီအစဉ်တော့မလောက်ကင်သူကစက်နယ်မိုးရှိတယ်ဆိုပြီးတော့ကျွန်တော်ကဒီဘက်မှာဒရေရရှာလာအများကြီးရက်ခဲ့တာရှိတယ်အခုလိုအာဆာအဖွဲ့နဲ့စစ်ကောင်စီဆက်ဆက်မှုတွေနဲ့ပတ်သက်ပြီး
ထပ်ပေါ်နေတဲ့သတင်းတွေကိုရခိုင်နိုင်ငံရဲ့တမတူဖြစ်တဲ့ဥပိတ်တန်းကတော့ဒီသတင်းတွေထပ်ပေါ်နေတာကြားသိရပြီးကြားတဲ့သတင်းကအမှန်ဖြစ်မယ်ဆိုရင်စစ်ကောင်စီအတွက်တမိုင်းရောက်မလာဘူးလို့ပြောပါတယ်အဲ့ဒါအဖြစ်ခရရစစ်ထားတဲ့ကာလမျိုးမှာအဲ့လိုနိုင်ငံရေးအမြတ်ထုတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့စစ်ဟိုအာစာဖွဲ့တို့တွားထောက်ပံ့နေဆိုလို့ရှိရင်ရွယ်လေးနဲ့ပြတ
ဒီလိုဆက်ကောင်စီအတွက်လည်းတမိုင်းကြောင်းတော့ကောင်းမှာမဟုတ်ဘူးလက်ရှိအခြေအနေမှာအာစာဖွဲ့လှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးရခိုင်တပ်တော်အင်းအင်းနဲ့ကမျက်ခြေပြတ်မခံဘဲဆောင်ရွက်နေပြီးရခိုင်ပြည်သူတွေစိုးရိမ်မှုမရှိဘူးထုတ်ပြန်တာပါတယ်အခုထွက်ပေါ်နေတဲ့သတင်းတွေနဲ့ပတ်သက်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဆောင်မင်းထွန်းကိုဆက်သွယ်မေးမြန်းခဲ့ပေမ